그건 현대 내사로 보시라. 리세오 가라마와 타보시라 키디오. 하, 또 현대 내 타보시래. 똥리 보라로 시에. 아니 마티 타 봐. 나 똥리 보라로 시에. 아쿠라 투 봐래. 못 놓고 삐어. 못 야오 못 놓고. ไอ้มานี่อ่ะตึกชั้นขึ้นเลยป่ะเนาะตูตัวไอ้โหลหมกติไปแล้วอ่ะไจ้แต่ดีซันเรจตัวอ่ะพี่ว่าตูทําไมเนี่ยพัดทําไมหมดเนาะไอ้โหลเลยลงไปหมดตัวโจซาเนี่ยลงไปอ่ะเนี่ยกูไอ้มานี่อ่ะเจอแล้วอเปญทับหมดตัวก็ลั้นซาชาเนี่ยป่ะเนาะอ่ะสุดท้ายเสียเอาอยู่เนาะเดี๋ยวกูอ่ะไม่รู้เรื่องกูไม่รู้ดิซีซั่นชื่อเนี่ยไม่รู้เรื่องโปรโมชั่นดิซีซั่นเนี่ยสมมุติไอ้ตูตูรู้ได้หายอ่ะไม่รู้จักป่ะเนา
ပွင့်နှစ်ယောက်တူတူပို့ပေးမယ်နော်အဲ့ဒါတော့အဲ့ဒါတခုပဲနှစ်ယောက်တူလိုက်ပို့ပေးမယ်ပေါ့ခဏခါကျတော့ဒီအချက်ပြုတ်ပေါ့အချက်ပြုတ်ကြတော့ဒါကဒီပေါ့ဒူးစတာဘာတွေရောချက်တက်လဲဒါ YouTube ကနေဆိုတော့ကိုလေ့လာထားတဲ့အရာရောစောစောကြီးကြီးဘယ်ဟာချက်တက်လဲကိုလေ့လာရမှာကိုဘယ်ဟာကိုပေါင်းစုပ်ချက်လဲဒီဘက်ကျတော့ဒီလိုဟိုဟင်းချက်နီးဆိုတာတဲ့ပေါ့နော်ဒီလိုတော်တော်မုတ်ဆာနေပေါ့နော်အစားအသောက်လေးရှာစားဖြစ်တယ်မော်လုံးကြီးဟောတော့မုတ်ဆာကောက်တော့အဲ့လိုလေးပေါ့နော်ပြီးတော့ဟော့ပေါ့လုံနီးတို့အဲ့လိုလေးရှာပြီးတော့လုံဖြစ်တယ်ပြီးတော့ကနန်းချက်နီးတို့ပေါ့နော်ကိုချိတ်တဲ့အစားအစာလေးကိုရွေးပြီးတော့လုံဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ပါကိုလရအောင်ပေါ့ဘသူတွေကိုကျွေးမှုတယ်တကယ်ကျင်းနေမိတ်ဆွေမိသားစုတွေကိုကျွေးမှုလားတို့ရောဘယ်လိုဖတ်ပေးလဲသူတို့အားနာပါနာရဆာဆာသူတို့တော့ကောင်းပါတယ်လို့ပြောပါတယ်ဟုတ်အကြီးကြီးဟောချက်ချင်းဖြစ်လာသူအောင်လို့လေးကိုမှတ်ချက်ပေးတယ်ကိုယ့်ရဲ့လက်ရအောင်သူတော့မချက်ကျွေးဖြစ်ဘူး तू อ่ะချက်ကျွေးတာများတယ်ဘာလို့ဆိုကို့လက်ရကြတော့အရင်ကြီးကို professional မကြောက်ကောင်းလည်းမကောင်းဘူးတော့အဲ့အတွက်तू อ่ะချက်ကျွေးတာများပါတယ်ဟုတ်ပါဟုတ်ကဲ့ပါသူ့လက်ရရောလောကမိုက်စားရလားသူလည်းရတော့အကုန်လုံးကြိုက်ကြတယ်ဟွာကိုကမဟုတ်တကယ်ချင်းတွေအကုန်လုံးကြိုက်ကြတယ်သူကပဲချက်ကြည့်ရများပေါ့နော်ဟုတ်ကြိုက်စုံကိုကြိုက်စုံသူ့ရဲ့လက်ရရဆိုရင်းဆိုရောဘယ်ရင်းဖြစ်မလဲသူချက်တယ်ဒီမှာဆိုရင်စတားဟင်းကြိုက်တယ်စတားဟင်းကြိုက်တယ်ဒီမှာကျတော့ဟာဟင်းကြိုက်တယ်ဆိုတော့အဲ့လိုချင်းဟင်းရေရောညိုသီးအဲ့လိုမျိုးအဲ့လိုစားရများဟုတ်ဟောထူးထူးကကြားရောတခြားရောကိုရေတော့ဘယ်လိုဖြစ်လဲဘယ်လိုလုပ်တယ်ရောလုပ်ဖြစ်လဲဒီစေဟောကာလာပါသူတို့ကြတော့လေဘာမှမရှိဘူးเนาะဒီဟိုအရင်ကဆိုရင်ဟိုဒါပုံမှန် daily life ပုံစံမှာပဲညီမအိမ်မှာနေဖြစ်တာများလဲဆိုတော့အဓိကဟိုအိမ်မှာဟင်းချက်ဖြစ်တာဟင်းချက်ဖြစ်တယ်ဗောနော်ပြောကြဖခင်တရားပို့လို့ဖြစ်တယ်အိမ်နေရှင်ရေလို့ဖြစ်တယ်ဗောနော်အဲ့ဒါတော့အဓိကချက်တွေဗောနော်ဟုတ်ဟုတ်ကဲ့ပါသူဘင်္ဂလီစောက်လဲဆင်းဘုံကာလနေတော့ body weight တွေတက်မှာလဲစိုးကြတယ်ကိုကအဲ့ site ကိုရှိတာ body weight မတက်အောင်ဘယ်လိုရောထိဖြစ်လဲညီမကြတော့လေ body weight ကလေဒီလားစားလီပူကြလီလို့ခံစားရတယ်တိလာကိုကလာကိုစားတဲ့ဟာတွေကိုအယူတဲ့ဝင်လာတော့မသိပါဘူးကိုအဲ့တော့ပို့ပြီးတော့စားဖြစ်တယ်ဟိုကိုစားလိုက်လေဘာငါပိန်ွားပါလားပိန်ွားပါလားအဲ့ဒါကိုပြန်ပြီးတော့ကြည့်ပြီးအထိုးချပြီးစားရစားရအခုတော့နည်းနည်းပြည့်လာပြီလို့ထင်တာပဲဒါပေမဲ့စားနေတော့မှာပဲဝိတ်ကတော့မချပါဘူးဟုတ်ကဲ့ပါခုခုဘောကံကောင်းနေစီတော့ဘယ်လိုစားသလားမတက်တဲ့ low body slim ကိုပိုင်ဆိုင်ရတဲ့အတွက်ကံကောင်းနေကိုနေတဲ့သူများနဲ့သူများကပင်ကျင်တဲ့လူဆိုရင်တော့ကန်ကောင်းတယ်ပေါ့နော်ဒီမှာကျတော့ဒီပြပြကျင်းလေးကိုကြိုက်တာဖြစ်တဲ့အတွက်အားမရသေးဘူးအဲ့တော့ဝိုင်းထက်တယ်လို့ရှိတာဘယ်တော့ဘာလို့ထက်တယ်မလဲဝတ်ထက်တယ်ဝင်ရှိတယ်ညီမအခု130တပောင်လောက်ပဲရှိရဆိုလေ125လောက်ထိတော့တင်မှုရှိရဒါပေမဲ့အခုတော့စားတော့မှာပဲမတက်သေးဘူးကျိုးစားရအောင်ဟုတ်ကဲ့ပါကိုယ်ရောဘာလက်ခံတာလုပ်တွေရမယ်လုပ်တွေဖြစ်လိုက်ရမယ်ကိုဗစ်ပြီးရောဘယ်လုပ်တွေပြန်ပြီးစလုပ်မှုရှိလဲဆိုတာဖြစ်လိုက်ရတော့ရှိရဘူးတော့ဘာဖြစ်လဲဆိုတော့ဒီဟို BSC နဲ့ဆိုလဲဟိုလောက်ဖို့ဆိုပြီးတော့တိုးထွက်ဖို့ဆိုပြီးရှိရပေါ့နော်ပွဲရအများကြီးပဲအဲ့ဒါလည်းဖြစ်လိုက်ရတယ်တော်များပေါ့နော်ပွဲတက်တယ်ဆိုလဲဖြစ်လိုက်ရတယ်ဒါပေမဲ့ဒီကိုဗစ်ပြီးရဲ့ကိုဗစ်ပြီးတဲ့ခါကျရင်တော့ဒီအလုပ်တွေပြန်ပြီးတော့ရမယ်လို့ထင်ပါတယ်အခုတော့အကောင်တော့ကတ်ဆိုက်တာဆိုတော့လေဘယ်လိုလုပ်ရမလဲအိမ်ထဲမှာငိုနေပြီလို့